Mengelawa channel ini kan ni pilihan jodoh lain pare. Jadi kau mahu jenuh agak hal gay, but file ini nih tempat awak jemai. Jenuh tempat yang video ini kau tu baca esok. Jenuh channel ini kau subscribe nih notifikasi nih betah kita bawa mian. Ini perform mahu ngapa lo video alai suro di desk label. Desk label mah, lo lah muka nih memang pilihan lo mesuwe desk kah. Lo deh di bawah sih mami ada bahu. Eh desk nak ku jenuh tu alu mami ada u. Eh lo, dah cah usah li, biar dia li, siar li jenuh biar me. Dah solusi ye, mana kunai mati nih bi, kunai mati nih bi suro. Awan, tapi sah ni jauh cene. Tapi sah lo, lo we masah le ya. Eh lo, ye mesti ura, mesti jenuh alu ni jauh lo lo le jawa. พี่โลชินยังลูลาสิโอตัวเมย์เงี้ยมาเลยสิโอตัวมันชีเดียวเฉยเลยเนี่ยสกิลจ่อไรเมย์ที่มาสโลชินพอลาวิสโอ้ยสกายเวอร์เราสั่งเลี้ยงในไรเมย์พาลูลูเล่เอ้ยเอาสามมา ที่เดียวสาลีบ่ซัสเราอยากเอาสุดเดียวสาลีอยู่ในไรไหมตัวชาวกูเวียไหมเด็กโอเคหรอไปไรไหมที่มาสโลชินอยู่ที่อนาคตชีเอเอร์เอาก็สาลีอยู่ไรไหมมาสโลชินตัวยิ่งไรเด้ ยิ่งไรแต่พอรู้ยิ่งไรสูรอช่วยพี่โมอันนี้ต้องคุ้มเสียวยามเมื่อเราไปเรื่อยสูรอทารีวะจะโนบยามเมื่ออาตาเด็กอะเดียวสารีวะที่ดอลลาร์ที่อาเปียวยามเมื่อเอวสารีวยามเมื่อไรเมื่อใครโมอาตาเด็กอะทารีทารีส่วนนี้ถ้าสมมติพี่ยาวอะไรเมื่อ พี่โลชินยังแข็งอบยังวิโรอีไลบ้างไหมถ้าสโลชินยังคุชินเราสูบปัสเซอร์เราอยากหนีเราวิสโรอพี่ยังทรวดตัวจีไหมทีมยาลีกคนหนึ่งไลบ้างพี่โลชินยังจะไปเทกาถ้าเลวอยู่ถ้าเลวอยู่เราจะลุมจะลุมอยู่ปอลโลชินยังอยู่ปอลโลชินยังทีปัสเซอร์เราเลือดจะช่วยไลโลชินอะไรอย่าบ้างวิปัสเซอร์มาถ้าเราอุตส่าห์เลียบ้าง ภาษามาไทยอุตส่าห์เลียบิสโรชินย์ลูลาสิโกตะชะตัวเมย์ตะกากะล็อกคาทารองมาชิตีเอโรมันนักเขียนตัวเมียวกูเล่าไปเลยบ้างไหม Do you need any help ก็อยู่ไหมพี่โรชินสกิปไหนไหมถ้าสโลชินโทรลาสักคนโทรลายาเลยไหมอ่ะพี่โรชินสกิลินเนเน่ถ้าจ่อไรไหมถ้าไม่ใช่เฉยลีบอ่ะตะกากะเราไม่ใช่เลียบ้าง พี่โลชินยังรู้ล่าสิ่งตัวเมย์ที่เชนโซโลชินจะกล้าพูดมีพี่เราตัวไม่ชิวไม่ชิวจะเน้นเลสกิทถ้าจ่อไรไหมถ้าโซโลชินตัวยาวไรบ่มาที่จะกล้าพูดเรื่องสันดูในไรไหมพาลูลูเลสุรอดที่อุตส่าห์เลี้ยงในไรไหม ถ้าเวียไม่โอเคไปไหนไหมที่มาส่งเอาก็สั่งเลี้ยวที่อยู่ไหนไหมที่มาส่งที่การเนี่ยเลี้ยวที่ไหนไหมที่ไหนส่วนเนี่ยมาที่ชอบที่เลี้ยงต้องไปเอาไหมเลี้ยวที่อยู่อยู่ไปหรอมาไอเนี่ยเลี้ยวที่ไหนปะไอเนี่ยมาตัวเบี้ยได้เลี้ยวไปวะ ไม่ยันเนี่ยลูกอยู่โรงเรียนผมมาได้ในที่นั้นไม่ตัวอ่ะมาโอ้ป้าได้เลี้ยวชิลเลยเส้นป้าได้เลี้ยวตันนี่โรงเรียนเส้นปีเลยมาสกิมในไรเลยยายถ้าสโลชินเราดูเราอยากอ่ะวิแล้วจะนี่กูรออีไรไหม
ီမှာဆိုလို့ရှိရင်အလမလေးကရေချိုးကောင်ရောက်နေပြီအဲ့တော့သူ့ကိုစကားတော့ပြောမယ်သူဖုန်းရှာခိုင်းတာရှူဝါဆိုတော့ယူလိုက်မယ်အဲ့ဒီမှာကျွန်တော် skip တစ်ချက်နေလိုက်တယ်ဟာ तू ကဖုန်းကိုရှာခိုင်းနေလို့ရှာခိုင်းတာတော့မဟုတ်ဘူးဟိုဘက်ခြံကောင်းမလေးကိုမြင်အောင်လို့မလို့တသက်မချောက်တွန်းတော့ပေါ့အဲ့ဒီမှာဘာမှ true true မရှိသေးတော့ပြန်သွားမယ်ပြန်သွားပြီးလို့ရှင်နေနေကြောက်ကြည့်မယ်အဲ့ဒီမှာဒီအလမလေးအခန်းထဲရောက်တဲ့အချိန်သူ့ရဲ့အခန်းထဲဝင်သွားမယ်ဝင်သွားပြီးတော့စကားပြောမယ်စကားတော့ပြောရင်ဒီဥစ္စာလေးကိုရွေးလိုက်ပါဒါပေမဲ့ကိုကြီးတခုပေးနိုင်မလားပေါ့ yes of course ကိုရွေးလိုက်ပါငါတပုံတခုတွေ့ထားရဲ့ဒါပေမဲ့အဲ့ဒါကအပိုင်းပိုင်းပြဲနေရဲ့ပေါ့ဆက်ဖို့ကူညီပေးလို့အချိန်တော့ခဏလေးတည်းမှသွားယူပေးမယ်တဲ့အဲ့ဒီဥစ္စာလေးတွေကိုဖိုတိုလေးတွေကိုဆက်ရမှာပါဖိုတိုဆက်တဲ့နေရာမှာမှန်လားမမှန်လားသိချင်လို့ရှိရင်အဲ့ပုံကနေရာကျသွားတယ်နေရာမှန်ကိုကျသွားတယ်လုံးဝဆွဲလို့မရွေးတော့ပါဘူးအဲ့ဆိုလို့ရှိရင်နေရာမှန်ကိုရောက်ပါပြီဒီမှာ skip နှိပ်လေးရတယ် skip တစ်ချက်နှိပ်လိုက်မယ်ရှားသွားပြီတဲ့ရသွားပြီဆိုတော့အသေးလေးတစ်ခုရတယ်စိတ်ဝင်စားစရာတက်ပုံပဲဒီနေ့ဖို့ကတော့အိတ်လိုက်ပါမယ I want to ask about the picture ဆိုတဲ့ဥစ္စာလေးကိုယူလိုက်ပါ။အဲ့ဒီတပုံကသူ့ကောင်လေးရဲ့အခန်းထဲကနေတွေ့ရတဲ့။အဲ့ဒီတပုံကိုသူပြပါလို့ပြောကြသူအရေးမကြီးဘူးဆိုသူ့ကောင်လေးကနေဖြဲပလိုက်တာတဲ့။အဲ့တော့ so you are single now မင်းအခုလောလောဆယ် single လားပေါ့လို့မေးလိုက်ရှင်နောက်တစ်ခုအနေနဲ့ငါ့ကိုမင်းရဲ့ boyfriend ဖြစ်အလိုမျိုးသဘောမချဘူးလားပါညာဆိုတဲ့ဥစ္စာလေးတစ်ချက်ပြီးလိုက်ပါအသေးလေးတစ်ချက်ထပ်တက်သွားမယ်သူကစဉ်းစားပါမယ်တဲ့အမှနတ်တိပြန်နှိပ်မယ်ပြန်နှိပ်ပြီးတော့ပြန်ထွက်လာမယ်ထွက်လာပြီးတော့ဒီနေ့ဖို့ကတော့အိတ်လိုက်ပါမယ်The next day. ဆင်းရဲတော့ surprise ရှိရဲ့တဲ့နောက်ဆုံးမတတိပေးတဲ့ surprise တွေကိုတိတ်မကြိုက်ဘူးပေါ့။နတ်သမီးကတော့ကြိုက်တယ်လို့ပြောတယ်။ငါတော့အဖြစ်ရောနတ်ဆိုးကနတ်ဆိုးပြောတာတွေကမှန်တာများရဲ့နတ်ဆိုးမကမလုံနဲ့ဆိုရင်မလုံတာကောင်းတယ်
ဒီနေ့ဘဝတော့အိတ်လိုက်ပါမယ်အိမ်မှာသူ့ကိုစကားသွားပြောလို့ရှိရင်ဒီအပေါ်အစ်စ်ကလေးတစ်ခုထွက်တက်လာမယ်။ Sunscreen လိမ့်ပေးရမလားဆိုတဲ့ဥစ္စာလေးကိုနှိပ်လိုက်ပါ။အမနဆိုးကပြောရဲပေါ့။ပထမဆုံး Sunscreen order မှားရမယ်တဲ့။ Sunscreen မရှိသေးဘဲနဲ့သွားပြောလို့မရဘူးပေါ့။အဲ့တော့ကျွန်တော်တို့ဖုန်းထဲကနေပြီးတော့ Shop ကနေအားသားထဲကနေ Sunscreen လေးမှားလိုက်ပါမယ်။အဲ့ဒါမနက်ဖြန်မှရောက်မှဆိုလောလောဆယ်အိတ်လိုက်မယ်ဒါဆိုလို့ရှိရင်အဖြစ်မှမှာ sunscreen ပါဆယ်လေးရောက်နေလောက်ပဲကျောဘွေထဲကဒါကိုယူပြီးတော့ဒီပါဆယ်တက်ကိုခွဲလိုက်ပါဒါဆိုလို့ရှိရင် sunscreen ရပြီဒါလေးကိုရွေးလိုက်ပါအဲ့မှာဆိုလို့ရှင်ရွေးစီရနေရ1 2 3 4 5 5နေရရှိတယ်ကြောပေါ်ပိုင်းရဲ့ကြောအလဲပိုင်းအောက်ပိုင်းပေါ်ကြောအောက်ပိုင်းရဲ့ပြီးတော့တင်မနေရရဲ့ပေါင်းတစ်ဖက်တစ်ချက်ရဲ့အဲ့ဒီနေရကို sunscreen လိမ့်ပေးရပါမယ်မကြောဖို့ကြာ sunscreen ကိုထုတ်ပြကြတော့လိမ့်ပေးရမယ်အဲ့ဒီမှာကြောဘက်ကို sunscreen လိမ့်ပြီးတော့လို့ရှိရင်သူ့ရဲ့ bra jacket ကိုဖြုတ်ပြီးအောင်ဖြုတ်ပြီးလို့ရှိရင်ဒီဘက်လှည့်လိုက်တဲ့ခါမှာရှင်ဘက်ကို bike ပေါ့ bike ကို sunscreen လိမ့်ပြီးရမယ်ပြီးတော့ကြတော့ရှင်ဘက်ကိုလိမ့်တဲ့အချိန်မှာပါရဲခံလိုက်ရပါရဲခံတဲ့အချိန်မှာနှစိုးမှပြောတယ်ပေါ့အဲသူ့ကို lesson ပေးဖို့တော့လိုနေပြီဆိုတော့အဲ့လိုပြောတယ်အဲ့ဒီ lesson ပေးဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ shop ကနေသွားပြီးတော့အားသားတဲ့ကဒီ super glue ရဲ့နောက်ထပ် sunscreen တစ်ခုရဲ့ဝယ်ရပါမယ်ဒီ order ကတော့မနေ့ရှင်မရောက်မယ်ဆိုတော့လောလောဆယ်အိတ်လိုက်မယ ဒါဆိုလို့ရှိရင်သူ့ကို lesson ပေးရမယ် task ပြီးသွားပါပြီ။ဒီမှာအရင်ဆုံးမပါလို့ရမလဲဆိုတော့ sunscreen တဝူးကို
sunscreen တဝူနဲ့ကော်တဝူနဲ့ရောရမယ်ပေါ့အဲ့ရောလိုက်လို့ရှိရင်ရော sunscreen တဝူရမယ်နောက်တစ်ခုကကော်ရောထားတဲ့ sunscreen တဝူပြရမယ်အဲ့ဒီမှာကြောဘက်ကိုသွား sunscreen လိမ့်ခိုင်းတဲ့အခါမှာကော်ရောထားတဲ့ sunscreen လိမ့်ပေးပါလိမ့်ပြီးလို့ရှိရင် bra ဖြုတ်ပါဖြုတ်ပြီးလို့ရှိရင်အရှိတ်ကို sunscreen လိမ့်ပါလိမ့်ပြီးလို့ရှိရင်အဲရှင်သားနေရာကိုင်းတဲ့အခါမှာ तू ကဘာလို့ကိုင်းတာလဲဘာညာလို့ပြောလိမ့်မယ်အဲ့ဒီနေရာမှာ तू ရိုက်ထမယ်လေလို့တော့ तू ထလို့မရတော့ဘူးအဲ့ဒီမှာအဓိက test ရပါလိမ့်မယ်ဒါဆိုလို့ရှိရင်တော့အလမလေးရဲ့အဓိက test ရဲ့အငယ်မလေးရဲ့အဓိက test ရေးရပါလိမ့်မယ်ဖုန်းထဲကပါရဲ့ test ကတော့လွယ်စင်မရသေးဘူးနောက်ပါရှင်မမရမယ်ဒါကြောင့်မို့ကျွန်တော်တို့ update ဆောင်ရမယ်ပေါ့အားလုံးပဲ see you ပါနောက်မှပြန်တွေ့ပါမယ်ကျွန်တော်တင်ပေးတဲ့ video လေးတွေကိုသဘောကျတယ်ဆိုရင် channel လေးကို subscribe နဲ့ notification လေးနှိပ်ပေးထားခဲ့ကြပါအောင်ဗျာအားလုံးပဲအဆင်ပြေကြပါစေလို့